ခုကရိုက်တာတော့ဇာရေးစရာကွန်လွန်တော့ပါပြီဇာရေးစရာတင်တန်းဟိုကြောင်ချားကောင်းတောင်းနေစေအလားရေးရတာပါအဲ့ဒီကောင်ကဘယ်လိုလုပ်ရလဲကျွန်တော်အဲ့ဒါယူရိုက်ဖို့ကြိုးစားတာ1990ကြိုးစားပြီးရိုက်ဖြစ်ခဲ့တော့အဲ1990ဆိုတော့ PGO ကျူဘာအကျေဘာအဲ့ဒီကြိုးစားရဲဒါကြီးစားချက်ပြုံးနေသူရောဝဲတဲ့နဘောဝဲတဲ့အဲကိုကိုလေးမောင်နဲ့ရိုက်ဖို့ဆိုတော့တဘုတ်ရိုက်ဖြစ်တယ်နော်ရေဦးမစုံလေဦးမစီဆိုတာကိုကိုမင်းတော်မင်းမောင်အဲကိုကိုလေးမောင်ပေါ့မင်းသားတလက်အနေနဲ့အောင်မြောင်ရိုက်ပြကြပါဆိုမန္တလေးကရီမီရုပ်ရှင်ကဦးစောမင်းကကျွန်တော်၃ယောက်ကိုအမင်းသားတန်းစီပြီးခင်ဗျားတို့၃ယောက်ရိုက်ပြီးအပြည့်အဝရိုက်ပြီးကျွန်တော်တကားရိုက်ပါလေအာမောင်စိဝိုင်းတကားရိုက်ပါလေမောင်ရင်စုတကားရိုက်ပါလေကျွန်တော်တော့အဲနောက်ကြကောင်းတဲ့တောင်းစင်ပြတော့ဘလို့ကျူစာနေနေနောက်တော့ဘယ်ရဖြစ်တော့နောက်တပုတ်နဘုတ်ကတော့နောက်တပုတ်ရေဦးလို့ဆိုလို့မရှိအဲအဲဒုံကားနဲ့ပဲကိုကိုဇေမောင်မင်းသားဖြစ်သွားတယ်ဆိုတော့ကျွန်တော်၃ယောက်မလျာကိုစောမြင့်ရှင်မြင့်ရုပ်ရှင်သူ့ပံပိုးနေတာဒါရဲ့အဲ့နဲ့အောင်ဘယ်ရဖြစ်တာအခုမှရုပ်ရှင်ယုံနေပြသချင်းမကောင်းတော့မှကောင်းတဲ့အခြေအနေမရှိတော့မှရိုက်ချင်တယ်ဆိုလို့တရားပေါ့ဟောလာတော့ဒီကလည်းကျွန်တော်အကြောင်းစုံစမ်းနေတဲ့သူစုံစမ်းပြီးတဲ့ရောက်ရှိလာအဲ့ဒါရိုက်စရာပါရှိတယ်ရိုက်ချင်တော့ပါရှိတယ်မရှိတော့ရှိတယ်ခင်ဗျားအကောင့်ထဲပို့ပြီးတယ်ဘာသာမကိုဒီနေ့အခြေအနေယုံချေတည်ပြိတ္တချင်းတည်တဲ့တောင်သုံးလေးကားမှာတကားလောက်ကအရင်ပြန်လာရှုံးတယ်ယုံလဲရှုံးတယ်ထုတ်ထုတ်ပြီးလဲရှုံးတယ်တောင်ဒီကားကြီးကအနုပညာရတော့ကျွန်တော်အောင်မြင်အောင်ကျွန်တော်ပါကျွန်တော်တတ်တဲ့ပညာနဲ့တည်တဲ့ပညာနဲ့လေ့လာထားတဲ့ပညာနဲ့မှတ်တိုင်တစ်ခုကြောင်းရိုက်ပြီးငွေကြီးတောင်းလို့ရှိဘယ်လောက်ကုန်ပဲနှစ်ထောင်ပါဝင်ကြော်ရင်လည်းကြော်သွားမယ်ရော့ရင်လည်းရော့အဲ့နှစ်ထောင်ပဲနဲ့တစ်ထောင်ပဲပြန်ရရင်ကံကောင်းရိုက်မလားရိုက်မယ်ရိုက်မယ်လို့ချအဲ့ဒါလည်းရိုက်ဖြစ်တော့ရိုက်ဖြစ်တာကနှစ်ထောင်လုံးခုနှစ်ပါ2023ခုနှစ်ပဲဒီနှစ်တည်းပဲဧပြီလ19ရက်နေ့စာရိုက်တယ်မေလ10ရက်နေ့မှာပြီးသွားတယ်ရနေစကြူရိုက်လိုက်ပါချီယူသူတွေရစီချင်တာတော့ကျွန်တော်အပိုင်းကဟောပေါ့ဟိအကျော်ပြူရဲ့ချက်ကတော့တစ်ပိုင်းပေါ့လူဆိုတာဒေါသမောဟလောဘတွေရှိကြတယ်အဲ့ဒါတွေကိုချုပ်ငိမ့်နိုင်ရလို့ရှိမေတ္တာထားပြီးချုပ်ငိမ့်ရလို့ရှိငိမ့်ညာရေးဆိုတာနော်စိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းရရှိတယ်ဆိုတာတကူမူရစေဝါအန္တရာယ်ကဘာမှာတကဘာလုံးမူရစေဝါရဲ့အန္တရာယ်ကြီးမားကြောင်းမသုံးစွဲစေကြောင်းမစမ်းသပ်စေကြောင်းအဲ့ဒီချက်ကိုအဓိကထားပြီးချက်လိုက်တာဖြောပြေးရတော့ထဲရတာပေါ့ပညာပေးလာတော့အဲ့ဒါပါကျွန်တော်အဓိကမှာဒီခေတ်ကအဝါလဲအခုကျွန်တော်လက်ရှိခြေနေရအသည့်အစ်တွေလည်းလက်ခံပြီးဆိုတော့ဘောအသည့်တွေပဲရလိုက်ပါလေဒါကြေးဖြစ်တယ်ဒီဖြစ်တယ်သူစမ်းသပ်ကြည့်ပါလေဖြစ်တယ်တယ်ဆိုတော့အကြီးချင်းတွေ့တယ်မှာသူတို့တင်တန်းပေးတယ်တင်ပေးတယ်ဆိုကျွန်တော်တယောက်တည်းတင်ပေးတာပေါ့ဗျာအများကြီးကျွန်တော်ကအခြေခံတင်ပေးတယ်တော့ပြုပြင်ပေးတယ်တော့တကယ်ဥပါရင်ပညာရှင်တွေထားအပ်ပြီးအစားစားလိုအပ်တာပဲပေါ့အဲဖိုက်တင်ဆိုဖိုက်တင်နဲ့ပတ်သက်တဲ့ဆရာတွေအော်ရရှင်ဖိုက်တင်တ
တတ္တဆံရကပါတယ်နော်မောင်တီကျွန်တော်တပည့်မောင်တီတို့ကျွန်တော်တကယ်ချင်းဒီမှဆွေစင်တိုင်းတို့ကျွန်တော်ရှုမအောင်ဆိုတာတူတယ်ခေါ်ပြီးရှုမဒီစတိတိုင်းတင်ကိုင်းပါတယ်ဒီတပြန်ပြညာရှင်တွေမှာဒီဥအောင်လွေတို့ဦးနေမိုးတို့ရရှိဆိုတာဒီပြန်နဲ့အယုတ်ဆောင်ဘယ်လိုဆက်ဆက်တယ်ဇာညုနဲ့တယုတ်ဆောင်ဘယ်လိုဆက်ဆက်တယ်ဒီဒေဂီတာနဲ့ဘယ်လိုဆက်ဆက်တယ်ဆိုတာဒီလိုပညာရှင်တွေခေါ်ပြီးအခြေခံရတော့တဲ့ချင်းပြတယ်ကျွန်တော်တို့တန်းနိုင်တော့တတ်တော့ကိုလေးတာတာတော့သင်ပေးမှစိတ်ချပြီဆိုတော့တုံးလာကြောကြောဒီလနေပါသင်တန်းပေးပြီးရိုက်တာအစ်စ်တွေလည်းထွက်စီရှင်ပြီအော်ဒီယိုဟယ်လိုဟယ်လိုဘာပဲဖြစ်ဖြစ် generation နဲ့စက်တည်ကိုအစ်စ်တွေပါပါကြီးကျွန်တော်ရှုမမှုမှာလည်းအတ္တတေရတော့ရှုမဥကျော်ရဲ့မိတိုင်းလို့ဆိုတော့အတ္တတေရှုမဥကျော်ဆိုလို့ရှိရင်ဒီပင်နာဟောဘူးမီနာမကြီးတွေတုံးဖို့အတ္တတေကတူတင်ရတယ်။ဘောရင်တွေစမ်းစားရေးဇောမလင်းတွေစေစင်းတိုက်ကိန်းတော့ကျွန်တော်လည်းအရာလို့ဒီဇာလေးရဲ့ပို့စရာကိုကျေးဇူးစားတဲ့ဒီမှာနောင်ရင်ရိုက်မဲ့လူတွေလည်းရိုက်နေအောင်ပေါ်ထုတ်တဲ့သဘောပေါ့တရားဆောင်ပညာရှင်တွေပေါ်ထုတ်တဲ့သဘောလိုက်တာ။ဩရုပ်ရှင်မရိုက်ဘဲနဲ့ဖျက်ထားတာပဲရှိတာပါ။အဲ့ဒါကြာတယ်။ကြားထဲမှာကကင်မရာမင်းလောက်တာတွေရှိတယ်၊ editing လောက်တာရှိတယ်။နောက်တချို့တင်တန်းတွေမှာသွားပြီးတော့ရုပ်ရှင်လောကနဲ့ဆက်မဖြစ်ပါဘူး။ဟုတ်တယ်မပြဘူးဆိုတော့ဘာလို့ဆိုကျွန်တော်စင်စာဖွဲ့ဝင်စင်စာမင်းပါဖွဲ့ဖွဲ့ဝင်တယောက်ဖြစ်နေတဲ့အတွက်ဇာကားပေါင်းစုံကြည့်နေတော့အာရီယာဒီခေရဲ့အခြေအနေတွေကိုခေကအခြေအနေတွေအကုန်လုံးမျက်ခြေမပြအောင်မြင်နေရတယ်အဲ့တော့အာရီအမြင်နေနဲ့အတွေ့အကြုံနဲ့ကြိုက်တာပါဘူး93ခုနဲ့နေရာမရိုက်တော့တာဒါပေမဲ့ရုပ်ရှင်နေရာမပြတ်ဘူးလေဒီလောကလည်းဝင်ပြီးဆိုရုပ်ရှင်နေရာအဆက်ပြတ်မသွားဘူးနော်အဲ့ဒါအဲ့ဒီအခြေအနေနဲ့ရိုက်တယ်မျက်ခြေပြတ်သွားရင်တော့ဒီနှစ်30လောက်မျက်ခြေ20လောက်မျက်ခြေပြတ်သွားရင်ပြန်ရဖို့မလွယ်ဘူး။အခက်ခဲမရှိတော့ဘာလို့တောင်းရင်ကြည့်မယ်။တော်ရင်အားပေးမယ်။ဒီလိုတွေနေလဲဒီလောက်လုံနေတော့ဒီမင်းသားဆက်သွယ်ရှိတာခစ်ကိုမျက်ခြေပြတ်လာလိုက်ကြည့်မှာပဲ။အဲ့တော့တော့ချောချောမှုပဲ။ချောချောမှုမို့စာရင်ရှိနေရတယ်ရင်းရင်တော့လောကရဲ့နောက်ွယ်မှာပေးမှာအလဲမှာရှိမှာအကယ်ဒမီဘုတ်ဘွဲ့မှာပါတော့အကယ်ဒမီရှိသမျှတာတွေကြည့်ရတယ်စင်စာဘုတ်ဘွဲ့မှာပါတော့တခါစင်စာတင်တဲ့ကားတွေကိုကြည့်နေတော့လူငယ်တွေလူကြီးတွေလူလတ်တွေခုခေတ်ကလေးတွေတော့အလုပ်ပေါ့တမိုက်ဒါအစ်စ်ကလေးတွေကအယူဆရေးပြုံးဆောင်ကြီးရဲ့အယူဆတွေ့ရပါအဲ့ဒါတွေဘာပဲပြောပြောကျွန်တော်တို့အားဘာမှလည်းကျွန်တော်တင်လာခဲ့တင်တန်းကြောင်းရလို့တတ်တတ်တတ်မမရှိတဲ့ကာလနဲ့ရုပ်ရှင်ပညာသိလာတာဒါနဲ့သင်နေဆိုလည်းစနစ်တကျသင်ယူခဲ့ရတယ်ကင်မရာမင်းဆိုလည်းကင်မရာမင်းသင်ခဲ့ရတယ်တီးပြဆိုလည်းတီးပြကျွန်တော်တို့တော့အဆုံးမဲ့တစ်ခုလည်းဒီနေ့ကဘာမှစံချိန်ထားတဲ့ရဲ့မင်းဟိုဟောလိဝုဒ်နေစနစ်နဲ့တီးပြတို့ကင်မရာတို့သင်လာအချင်းချင်းအကုန်လုံးလုံးတက်ခဲ့ဘူးအခြေခံနေကုန်းတော့ပေါ့ပေါ့မြုံမြုံသာတခုမှမလုပ်ခဲ့တာကိုသင်အားသင်ရခဲ့တော့ဒီစနစ်တရားကျွန်မဒီကွန်ပျူတာခေတ္တသားတွေပဲလက်ဆင့်ခံပေးတာပြောတော့ကွန်ပျူတာပေါ်လာတယ်ပတ်တည်လောက်လေးလောက်ကိုကျွေးလိုက်တာမှလို့ကိုရိုက်လိုက်တာမှလို့ဒီရလေးသားလည်းအဲ့ဒီဒါဖြစ်သွားတယ်တယောက်ကသရုပ်ဆောင်ဖြစ်တယ်ကိုကမျက်ချင်ပြီးပြောင်းရတာရှိအဲဆောင်မဲစီကျောင်းကျားအမြင်နေအကြောင်းသိအောင်ဆောင်နေရတယ်သူတို့လုံးလုံးတာပဲရုံးကြည့်ပါလေအောင်မြင်မှုတစ်ခုအနုပညာအနေနဲ့အောင်မြင်ချမ်းနေခဲ့မယ်လို့တော့ဟို 80% လောက်ရုံးကြည့်တယ်အဲ့လိုရုံးကြည့်အောင်လဲရုံးကြည့်အောင်လဲကိုကစူးစမ်းပြီးရိုက်ခဲ့ပါဘုကုကိုလည်းအားရပါတယ်အချင်းကြီးကြောင်းကြောင်းတချို့ဟာလေးတွေမလုံနိုင်တာလေးတွေလွယ်ပြီးစစ်ပါစစ်တော့မဟုတ်ပါကျုပ်ကကျင်းနေပါဒီလာရှေ့ဒီရှေ့လာတဲ့ယုံကြည်မှာဆိုတော့ဒီနေ့ကျတော့
ยงได้ไหนมันกูอ่ะม้านท่าล่ะอย่างนี้ยุคสินนี่บ่ออกตุลาคม23เนี่ยม้านท่าเอาတော့ဒီချိန်နေเนี่ยจ๋าได้มา editing มาจ๋าตัวเลยเนาะไอ้ตามาบ่าวนอกกันดิจ๋าจ๋าตัวเลยไอ้เอรา2คู่ผิดตัวเลยตัวไอ้ยักก็ไม่มีတော့ดีได้ก็มีไหนเนาะอีดายีเยซะล่ะมายุศิงกาโหยุศิงนี่มาติมเลยสุบียวยักก็ไม่ตะคู่เนาะแล้วหลุดซ้อมๆอ่ะเลยเนี่ยใส่ไม่ก้าวဟောကြီးမှာကိုဖြစ်ချင်တယ်ဖြစ်တော်မှာတရားကြီးတည်တာချိန်နေကြောင်းကြောင်းတော့ပြီးတာနောက်ကြတော့ဆိုတော့ကိုနည်းနည်းနောက်ကြသွားတော့ဒီနေ့တော့ယုံကြည်တယ်ပိဋကကြီးကိုတော့ကြီးစေချင်တာပေါ့ပိဋကကိုကြီးစေချင်လို့ကျွန်တော်ဟောပြီးသားပါလားဟာကိုယ့်ရင်ထဲရှိတာကိုပိဋကကိုချပြအဲကိုယ့်ရင်ထဲရှိတာပိဋကကြီးအစိုက်တော့မဖြစ်စေဘူးပြောပြရေးလဲဖြစ်စေချင်တယ်ปัญญาเลยแหละยะเสียจริงปริตักก็อมัยดิปัญญาไปล่ะเลยบรรลุตุตะเลยยะเสียจริงอติเมียนเลยเนาะทุกข์ตันตันเวก็อยู่เสียเนาะอตุโพเสียอติเมียนเลยทุกข์ยะเนี่ยจตุอริปริตักก็เจื้อติมาเลย